ကိုယ်တွင်းနှင့်တိုက်ဆိုင်၍ကိုဉဏ်အဆင့်ကိုကိုယ်တိုင်ပင်ဆုံးဖြတ်နိုင်ရန်အလို့ငှာအပြည့်အစုံအားထုတ်ပြီးသောယောဂီတို့အားအဂ္ဂမဟာပန္တိတယေရှုရှင်မဟာစီဆရာတော်ဘုရားကြီးဟောပြောလျက်ရှိသောဝိသုဒ္ဓိနှင့်ဉာဏ်စဉ်တရားတော်မှအကျဉ်းဆောင်ပုတ်ညာဓမ္မာဓာတတုတ်လာသောတာပန်ဤဂုံအင်္ဂါ၄ပါ၁ဗုဒ္ဓစွမ်းရည်တွေ့မြင်ပြီးယုံကြည်မြဲလှစွာမှန်တစ်ခု၂ဓမ္မစွမ်းရည်တွေ့မြင်ပြီးယုံကြည်မြဲလှစွာမှန်တစ်ခု၃တန်ခစွမ်းရည်တွေ့မြင်ပြီးယုံကြည်မြဲလှစွာမှန်တစ်ခု၄အရိယကန္တ၅တီလလုံးဝပြည့်စုံရာမှန်တစ်ခု၅မြတ်သောတာပန်တရားမှန်၄ဒံစုံလင်ရာ၆ကိုဉ္ဏအဆင့်ကိုတိုင်ချင်းအသင့်ဆုံးဖြတ်ရာမျက်မှောက်တိအပ်သောနိဗ္ဗာန်ဤလက္ခဏာရတပစ္စုပ္ပတ္ထံယုံနံဖြစ်ပြက်ပြက်လျက်ငိမ့်သည်တန်တိလက္ခဏံနိဗ္ဗာနံရွှေလျောတေခြင်းကင်းရှင်းပေသည်ဣစုတိရတံသဒံနမိတ်ကင်းစိတ်ခြင်းသည်အနိမိတ်တပစ္စုပ္ပတ္ထနံနိဗ္ဗာနရောက်ကတိမြင်သည်သစ္စာလေးပါသရုပ်တချစ်ပြတ်သမျှသင်္ခါရဒုက္ခသစ္စာတိဒုက္ခနှင့်သင်္ခါရတွင်အကောင်းချင်းခင်မင်တမှုတိတမှုတယ3ယုံနံအလုံးဖြစ်ပြတ်3ချုပ်ဆုံးနိဗ္ဗာန်တိနိရောဓ4ချုပ်ဆုံးမှုတွင်ဉာဏ်သက်ဝင်သိမြင်မတ်ပေသည်မက္ခသစ္စာ၄ပါးကိုတပြိုင်နက်သိပုံ၁သစ္စာ၄ချက်တပြိုင်နက်သိချက်ဘယ်သို့နည်း၂နိဗ္ဗာန်မြင်ကာကျွင်းသစ္စာမှန်စွာသိမှုပြီးတိတုကိစ္စတောအတိဝေဒောနိယောဒေအာရမဏပတိဝေဒောဝိသုဒ္ဓိနှင့်ဉာဏ်စဉ်အခရာဖြင့်ဝိသုဒ္ဓိကိုပြသည်ကနန်းဖြင့်ဉာဏ်စဉ်ကိုပြသည်ကစောက်တီစောင့်ထိန်ထားတဲ့လူရှင်ယဟန်တို့ဤတီလမပြက်မပြဲစင်ကြယ်တာကသီလဝိသုဒ္ဓိခအာယုံတခြားသို့မလွင်ပါဘဲရှုမှတ်ရ၌သာကက်လျက်ကြီးကမှတ်စိတ်ချီစင်ကြယ်တာကစိတ်တဝိသုဒ္ဓိတိရှုမှတ်စဲတွင်နာယုတ်နှစ်ပါးကိုပိုင်းခြား၍တည်တာကနာမရူပပရိစ္ဆေဒဉာဏ်ကမှတ်ချက်ထဲမှာယုတ်တခြားအပေါင်းအတိတခြား क्वे ပြ၍ယုတ်နှမ်းမြတာရှိသည်အသက်ကောင်တတဝါကောင်ကမရှိဟုအတိအမြင်စင်ကြယ်တာကဒိဋ္ဌိဝိတုဒ္ဓိနှင့်ရှုမှတ်စဲတွင်အကြောင်းအကျိုးနှစ်ပါးကိုပိုင်းခြား၍သိတာကပစ္စယပရိတ်ကဟဉာဏ်ကာတိရှုမှတ်စဲတွင်အကြောင်းအကျိုးကိုသာတွေ့ရ၍ရှေ့ကလည်းဒီလိုအကြောင်းအကျိုးမျှသာရှိခဲ့သည်နောင်လည်းဒီလိုအကြောင်းအကျိုးမျှသာရှိမည်ဟုသဘောကြကာယုံမှားကင်းလောက်အောင်အသိရှင်းတာကကင်ခာဝိတရဏဝိတုဒ္ဓိ၃ရှုမှတ်စဲတွင်ပေါ်လာပြီးနောက်
piao piao toa ra go tui ya yue ma mye sin ye nga gao ma ho hu tabo cha ra tong ta sin chin mi ra ga tama ta na nyan le ka ma sin chin do be mat yong pya da mat ni ya twin alin ya piti patati dukkha tada sa do aya da thu mya ko twi lye paw mu pyaw mu phit mu pyet mu ko lwe ku swa mat ti ni da ga nu do udiya baya nyan nga alin yang sa do athu athwe mya ko စင်းစားအားရသဘောကျနေတာကလမ်းမှားပဲမှတ်ယုံမျှတာမပြတ်မှတ်နေတာကမှလမ်းမှန်ပဲမပြတ်မှတ်နေမှညံတက်မည်ဟုလမ်းမှန်လမ်းမှားကိုပိုင်းခြားဝေဖန်ကညံအမြင်စင်ကြယ်တာကမက္ကမက္ကညာနာဒတနာဝီတုတ်တိလေးခါခွေအလင်းရောင်စသောအထူးအထွေများကိုမစင်းစားတော့ပဲမှတ်ယုံမျှသာမပြတ်မှတ်နေသောအခါ၌ပုံမှုပြောင်းမှုဖြစ်မှုပြက်မှုကိုမှတ်ချက်တိုင်း၌ပိုင်းပိုင်းခြားခြားပြက်သားစွာတည်တာကရင့်သောဥဒယဘယဉဏ်စာလုံးရင့်သောဥဒယဘယဉဏ်မှစ၍အနုလောမဉဏ်တိုင်အောင်အကျင့်လန်းစဉ်အတိအမြင်စင်ကြယ်တာကပฏิပဒာညာနာဒတနာဝိတုဒ္ဓိ ငါ မှတ်တိုင်မှတ်တိုင်အာယုံရောမှတ်စိတ်ပါပျောက်ပြတ်သွားတာကိုသိတာကဘင်္ဂဉဏ်6မှတ်တိုင်မှတ်တိုင်အပြတ်ကိုသာတွေ့ရ၍ကြောက်ဖွဲထင်တာကဘယဉဏ်ခုနှစ်မှတ်တိုင်းမှတ်တိုင်းအပြတ်ကိုသာတွေ့ရ၍မကောင်းဘူးထင်တာကအာဒီနဝဉဏ်7မှတ်တိုင်းမှတ်တိုင်းအပြတ်ကိုသာတွေ့ရ၍ပြင်းရီ6တွေ့ညီးငွေတာကနိဗ္ဗိန်ဒာဉဏ်9အပြည့်နှင့်စင်းရဲကိုမှတ်ဆဲမှာတွေ့ရ၍လွတ်မြောက်ခြင်းတာကမုံစည်းတုကင်မြတာဉဏ်30လွတ်မြောက်စေရန်အထူးကြောင့်ကြပြု၍တဖန်ရှုတာကပฏิသင်္ခာဉဏ်31အထူးကြောင့်ကြမှုမပြုရတော့ဘဲအလိုလိုထင်ပေါ်သောသင်္ခါရတို့ကိုအညီအမျှရှုတာကသင်္ခါရုပ္ပခာဉာဏ်သင်္ခါရုပ္ပခာဤဂုံ6ပါးကြောက်နှစ်သက်ချင်းကင်းရှင်းပေသည်ချမ်းသာစင်ရဲ့ရှုမြဲတူညီကြောင်ကြမပြုမှတ်ရှုလွယ်သည်သင်္ခါရုညီမှုဂုံ3ညီကြာရှည်စွာလဲတည်မြဲသူတည်ကြာလေတာ၍သိမ့်ဝေးလေသည်အာယုံတခြားပြန်သွားကင်းသည်သင်္ခါရုထူးမှုဂုံသုံးဤ32သူအရှိန်နှင့်သူအမှတ်ကောင်းနေရာမှတွက်လက်ထင်ရှားထူးခြားစွာဖြစ်သောမှတ်တိမှုကဝုဋ္ဌာနဂါမိနီဝိပဿနာဉာဏ်မတ်စီတို့တချိန်ဒီတက်သွားသောမှတ်တိမှုဉာဏ်73ဤအတိဒူးတို့တွင်နောက်ဆုံးအတိကအနုလောမဉာဏ်နောက်ဆုံးအတိပြတ်သည်နှင့်တပြိုင်နက်မှတ်စိတ်နှင့်တကွသင်္ခါရခတ်သိမ်းဤချုပ်ငိမ့်ရာတို့ကြာရောက်သွားတာကဂုတ္တရဘူဉာဏ်ပုထုဇဉ်အနွယ်ကိုဖြတ်သောဉာဏ်15သင်္ခါရခတ်သိမ်းဤချုပ်ငိမ့်ရာသဘောတွင်တတ်ဝင်၍တည်နေသောမတ်ဖို့ဉဏ်စလိန်
อินเนี่ยนับปารูด้วยแม่เนี่ยก็ญาณดัตตนะวิตุฏฐิติสาลีบาโกสินเจซวาปายปายนายนายติเมหมู่สัจฉะชุ่งเหงียาโตยောက်ตวาบ่ชุ่งเหงบ่มะโกเปลี่ยนแห่ฤเสินเจมิรากะปิสสวะคะนาญสักคนิอำมะ ก้าวเมียก้าวเมียเลี้ยงชุ่งเหงียาโตทักขาทักขาเปลี่ยนหยอกณีรากะพละตมะเป็ดผู่ญันต้อตาเป็นเปดอตันยอเซงาบาติยุคนันอสุงากังหุเทมุมะชีบาดิฏฐิกินติเนพะยาเตียตังกาอายุมมามะชีบา วิสิกิสากินดีติสสามะเมนมะเกมะปาลิจิงกาภิ่ฉันตาเมมีมะยงจีกงบีตีละปะดาตีละปะดะปะรามาตะกินดีเลเอตตาโคสุมะนาโลผิดโกมะผิดลาเอตตากินดีงา ตุเมียโกโลก้าวหมี่โกวนโตมะชิบามิสริยะเกนดี6ดิวิติอิมิสริมะชิเมตโตตาวิตุฏฐิเนญานเซนอจินสองบုတ်เมียปี้อิ